ကတော့မိမိတို့အားလုံးပဲမင်္ဂလာပါ Best Guy ရဲ့တင်ကြားရေး channel ကနေကြိုဆိုပါရစေဒီချေကတော့ Best Guy ရဲ့ဒီချေဒီချေတို့ကဒီနေ့အောင်ဖြစ်ပါတယ်ကတော့မိမိတို့ကိုဒီနေ့ဒီချေကတတိယရန်ရဲ့လူမှုရေးဘာသာရဲ့အခန်း1ကျွန်ုပ်တို့ဤမျိုးဆိုတဲ့အကြောင်းလေးကိုဆွေးနွေးသွားမှာဖြစ်ပါတယ်ဒီအကြောင်းလေးကိုဆွေးနွေးပြီးတဲ့အခါမှာတသားတို့မိမိတို့လိုအပ်မဲ့အင်စာလေးတွေပြီးတော့နားမလည်တာလေးတွေရှိလို့ရှင်ညနေခင်း live မှာလာပြီးတော့မေးလို့ရပါတယ်ဟုတ်ပြီတသားတို့မိမိတို့ကဒုတိယရမ်းမှာဆိုလို့ရှင်ကျွန်ုပ်တို့ကြောင့်ចောင်းပတ်ဝန်းကျင်အကြောင်းဒါတွေကိုလေ့လာခဲ့ပြီးပါပြီเนาะကျွန်ုပ်တို့ကြောင့်လို့ပြီးတော့ចောင်းပတ်ဝန်းကျင်မှာရှိတဲ့အရာတွေအကြောင်းတို့တသားတို့မိမိတို့လေ့လာခဲ့ပြီးဖြစ်ပါတယ်အခုဒီတတိယရမ်းမှာလေ့လာမှာတော့တသားတို့မိမိတို့ဒီချေတို့နေနေတဲ့မြို့ဒီဒေသတွေအကြောင်းပေါ့နော်အာမန္တလေးတိုင်းတချို့တို့ကဆိုလို့ရှင်တယောက်နဲ့တယောက်တဦးနဲ့တဦးနေထိုင်တဲ့ဒေသတွေမတူညီကြဘူးတချို့တွေကမြေပေးတွေမှာနေတယ်မြို့ဝကျွန်းမော်တွေမှာနေတယ်တောင်ပေါ်ဒေသတွေမှာနေတယ်တချို့တွေကတော့အမြေပြန့်ဒေသတွေမှာနေတယ်ဒီလိုအမျိုးမျိုးကွဲပြားခြားနာကြတယ်ဟုတ်လားအဲ့တော့တသားတို့မိမိတို့တချို့တို့နေနေတဲ့မြို့တွေဒေသတွေရဲ့အကြောင်းကိုလေ့လာဖို့အတွက်တချို့တို့ကဒီမှာတော့ပုံလေးစာအုပ်ထဲမှာတော့မောင်မောင်နေထိုင်သောမြို့ဆိုပြီးတော့မြို့လေးတစ်မြို့အကြောင်းကိုလေ့လာသွားမှာဖြစ်ပါတယ်။ဟုတ်ပြီနော်။ဒါဆိုလို့ရှိရင်လည်းအစိမ့်တသက်မဟုတ်ပါဘူး။တသားတို့မိမိတို့ကိုယ်ပတ်ဝန်းကျင်မှာရှိနေတဲ့ကိုယ့်မြို့အကြောင်းကိုယ့်ဒေသအကြောင်းဒီလိုတွေလေ့လာရတာဖြစ်တဲ့အတွက်စိတ်ဝင်စားစရာကောင်းပါတယ်။အခုတချဲတင်မဲ့သင်ခန်းစာကတော့စာမျက်နှာတစ်ကနေ၅အထိပဲဖြစ်ပါတယ်နော်။တသားတို့မိမိတို့တွေဘေးမှာစာအုပ်ချပြီးတော့လည်းလိုက်ပြီးတော့ကြည့်လို့ရပါတယ်။ဟုတ်ပြီသားတို့မိမိတို့ကိုတိချေကဒီမှာမောင်မောင်ရဲ့မြို့ပေါ့နော်မောင်မောင်ရဲ့မြို့နောင်တုံးမြို့လေးကိုမြင်ရအောင်လို့တိချေကဒီမှာပြပေးထားတယ်တကယ်လို့ရှင်းရှင်းလင်းလင်းမမြင်ရရင်လည်းသားတို့မိမိတို့ရဲ့စာအုပ်ထဲမှာလိုက်ကြည့်လို့ရပါတယ်ဟုတ်ပြီနော်ဟုတ်ပြီတိချေတို့ကအခုလောလောဆယ်တော့အရက်ကိုအရက်လေးမျက်နှာပဲတုံးရအောင်တိချေတို့တွေသားတို့မိမိတို့တွေအရက်လေးမျက်နှာအကြောင်းကိုသင်ခဲ့ပြီပြီနော်ဟုတ်ပြီတိချေကပို့ပြီးတော့တည်တအောင်လို့သားတို့မိမိတို့ကိုဒီမှာအရက်လေးမျက်နှာကိုဒေတာပြထားပေးတယ် answer က not ကိုကိုစားပြုပါတယ်မြောက်ရက်ဖြစ်တယ်မြောက်ရက်ရဲ့စံချိန်ဘက်ကတောင်ရက်ဖြစ်မယ်ဟုတ်ပြီနော်ဟုတ်ပြီတသားတို့မိမိတို့တွေဒီမှာဆိုလို့ရှင်မြောက်ရက်ပြီးတော့အရှင်းနဲ့နောက်ကိုမခွဲတဲ့ရင်တသားတို့မိမိတို့ရဲ့စာအုပ်လေးကိုလှည့်ပြီးတော့မြောက်ရက်ကိုမြောက်ရက်မှာထားပြီးတော့ကြီးလိုက်ကြီးနိုင်တယ်ပေါ့နော်ကြီးရဲ့အခါမှာဒါဆိုလို့ရှင်အနောက်ရက်ဖြစ်ပြီးတော့ဒီဟာအရှေ့ရက်ဖြစ်တယ်သားမမီတို့ဒီလေးအရက်လေးမျက်နှာကိုသိပြီဆိုလို့ရှင်ဘယ်ဟာကဘယ်နေရာမှာရှိတယ်ဆိုတာကိုဒီချေတို့ရှာလို့ရတယ်ဟုတ်လားဒီမှာဒါဒီမြို့တမြို့ရဲ့မြေပုံဖြစ်တယ်မြို့တမြို့မှာရှိတဲ့အာမြစ်ကြီးချောင်းနေကန်နေအိမ်နေစိုက်ခင်းနေဒါတွေအကုန်လုံးကိုပြထားတာဖြစ်တယ်အဲ့တော့အကုန်လုံးကအများကြီးဖြစ်နေတဲ့အတွက်ဒီချေတို့ကနည်းနည်းချင်းဘယ်ဟာကဘယ်နေရာမှာရှိလဲဘယ်ဟာကဘယ်နေရာမှာရှိလဲဆိုတာကိုအတူတူရှာကြည့်ရအောင်နော်ဟုတ်ပြီပထမဆုံးအနေနဲ့ဒီချေတို့ကမောင်မောင်နေတယ်တဲ့မောင်မောင်တို့နေတဲ့ညောင်တို့မျိုးရဲ့ဘယ်နေရာတွေမှာတဲ့ဘာတွေတွေ့တယ်လဲရှာဖွေကြည့်ရအောင်တဲ့ဟုတ်ပြီတီချန်နဲ့အာတကယ်ဆိုရင်တော့တသားတို့မိမိတို့တွေအရင်ဆုံးလိုက်ရှာလိုက်ရှာပြီးတော့မှတီချန်နဲ့ပြန်ဆွေးနွေးရမှာပေါ့နော်လောလောဆယ်တော့တီချေကဗီဒီယိုသင်ခန်းစာဖြစ်တဲ့အတွက်တီချန်နဲ့အတူတူတသားတို့မိမိတို့ကလိုက်ပြီးတော့ရှာရအောင်ဟုတ်ပြီအဲ့မှာပထမဆုံးပန်းလှိုင်မြစ်ကိုတဲ့မြို့ရဲ့ဘယ်ဘက်မှာတွေ့ရတယ်လဲတဲ့အဲ့ဒါကအလွယ်ဆုံးပဲကဲပန်းလှိုင်မြစ်ရှာရအောင်ပန်းလှိုင်မြစ်ကြီးကိုမြင်ကြလားဟုတ်ပြီမြစ်ကြီးကမြစ်ကြောင်းကတော့နှစ်ကြောင်းတော့ဒီဘက်မှာရောရှိရနော်ဒါပေမဲ့သူပြောတာပန်းလှိုင်မြစ်ဖြစ်တဲ့အတွက်ဒီမှာဟုတ်ပြီနော်ပန်းလှိုင်မြစ်ကိုမြို့ရဲ့ဘယ်နေရာမှာတွေ့ရလဲတဲ့ဒါဒီဘေးရက်လဲအဟုတ်တယ်မြောက်ရက်ဒီမှာနော်သူလဲမလို့ရေးပေးထားတယ်မြောက်ရက်အဲ့ဆိုပန်းလှိုင်မြစ်ကိုတို့တွေမြို့ရဲ့ဘယ်နေရာမှာတွေ့ရလဲမြောက်ရက်ဟုတ်ပြီနော်ဒီချေအဖြစ်မပြောခင်လေတသားတို့မိရောတခြားလေးလိုက်ရှာရအောင်ဒီချေအချင်းလေးနည်းနည်းပြင်မယ်နော်ဟုတ်ပြီပန်းလိုက်မြစ်ကိုမြို့ရဲ့မြောက်ရက်မှာတွေ့ရတယ်။ကဲအဲ့ဆိုလို့ရှင်နောက်ထပ်တစ်ခုမြစ်ကန်းတက်လျှောက်ဘာတွေတွေ့ရလဲတဲ့။ကဲသသားတို့မိမိတို့ရှာကြည့်ပါအောင်မြစ်ကန်းတက်လျှောက်ဘာတွေတွေ့ရလဲ။ဒါလေးရဲ့မြစ်ကန်းတက်လျှောက်ဘာတွေတွေ့ရလဲ။မြစ်ကန်းတက်လျှောက်ဘာတွေတွေ့ရလဲ။အမြင်သာဆုံးကတော့မြေကန်းတက်လျှောက်မှာလူနေအိမ်တွေတွေ့ရတယ်။အော်ဒီမှာလီလီကတ်ထရာတွေ့ရတယ်။ပြီးတော့ဒီမှာမြေကန်းတက်လျှောက်မှာစိုက်ခင်းနေရောမတွေ့ရဘူးလား။တွေ့ရတယ်။ဟုတ်တယ်နော်။တသားတို့မိမိတို့တွေ့ရတာမှန်သမျှအကုန်လုံးဖြည့်ပေးပါနော်။ဘာမှ
Mamau, terus mewah nyelon ni mami ada hari, agak mana, hola mimi kena cakap dua hari, agak rom jolu hari, dah aku nak di share dua hari hari ujub jara, hola tapi ni dua hari, saya ni dua hari, luni ini le dua hari, kena cakap mari mali dekat hara, temori dekat hara le dua hari, hobi no, hobi asolusi, nampak tu kujiji ya, ni kena cakap mah, hari dua hari biro, ni kah bahar dua tahun le, hobi, terus mimi dua kali le, mihai senar lu ya, ni kah bahar dua tahun le. Ni kah bahar tu ada tuan ni. Hiya lah, boleh sih semua hok deh. Hi le ya le, biar hajat di seru. Ia jang hiyo tu lalu miao la. Ya le, eli ya le, iya ni di seru. Saya lu biar ya le. Tau tuan ye, tau ye tuan ye. Miao ni jual sih ya, hok bi no. Di seru biar le, cerdik deh mah hok bi ne. Tada lu miao ye, kubain sana, kubain record biar pilih le di seru semari. Ni kah bahar tu ada tuan le. Hobi no, sana ye si amlo gu, di sini aku bersama dengan join ya le, hola. Elok ni kah bahaya itu ada orang le, di sini ya lo, ni kah ya le ye ne sabu ye lo me, biar hajar di sini luah, di jang kui, tua lo ya le, temori ne tua me, lidi ne tua me, hoda no, biar ni be nama ni lo, jadi ulu le, nyata le, hola, jadi ulu, yang ni pura ru baru mesiu, ni be nama ni le solusi. Jadi ulu le, kau ne, hoda no, ada tetaruh mimi ulu le, kucai dah, kuthena, jolu ya bare. Hobi nak tak megon le dekuk, minu jong gule, pepe madu ya le, minu jong sura, jong sura ga, di mi ma mi e pe ma wano, tang tong ni ya le, di jong le, mi e yang je kacor, di jong le ya jago le, kong dua le wano, oh mi e jago le, so minu jong le tu jeng ye le, ada ga, kalau Emma, di mana lo baru menu jom ni bonyang so ni jangan ni esen lu bono menu jom ni masa di seru apa macam lo dong so luaran ni lu miao, baru so tu ni dikira ni ye datang dia larap je dia di seru ga, apa mah lu ni ino tapi biar masa jauh baru jalan so ni mah cycling ni ni lu jalan, hau deh no ni mah dari ujung lo mukau dari sama lu kau mi lu korai no ni mah ni be masih ni ye kelakau masih di dia pahli yo, di seru a minu jom lo kore. Hobi aso minu jom a pepe madu ya le. Anau pe, hobi no minu jom di mew ye, anau pe madu ya bare. Kaya hobi aso minu jom a mew ye anau pe madu ya le suro. Nampak mungkin lebih khusus biologi ya. Minu jom bawa mana bahari tu ya le. Kaya ada pengang tua jisi amlo di seru kuna ninge bi. Minu jom bawa bahari tu ya le. Tuna ini sih ya lah. Hode, luna ini emas ini masih ubah cang leh sura, menu jom sura ga, ni ye dia lah solution. Jadi pengen tu lah cerita berdi ceru ga, luna lor pengen dah mana ni, udah bermain saya lo jual ya. Ayo di ceru di menu jom mama baru tu ya le lumi, abang ni tu ya apa, hode no saya tiben sabi ni tu ya baru, ke, asolution, nampak baru sabi syazam le, saya jual hari abang ni gula, mew ye beba mah tu ya le, ke. Saya biar hari ini, mew ye beba madu ya le, jiang. Macam mana? Saya biar hari ini mohon, hari ya lo, mew le masih de, ini ye beba masih de, ini, hola, wah, di sini lo beba masih de, ini ye ya le, ini. Tapi saya biar hari ini ya lo, di mana? Menu jom mama, saya biar hari ini madu ya lo, madu ya le. Hoda no, saya biar hari ini lo, mew ye, naupa madu ya le, hoda no. Di mana solusinya? Ngapain bima le? Saya biar hari apa ini sih? Hobi no, orang mewah naupun mah, saya biar hari apa ini go tuya barre. Hobi apa solusinya? Lagu ini go le mewah beba mah tuya dale. Hobi no, di sana dulu salil le life pun no. Lagu ini tuya go mewah beba mah tuya dale. Ada le? Lagu ini tuya go mewah beba mah tuya dale. Ke? Lagu ini sura ga, sebab saya kini lihat juga raba. Kita di sini kena ruang di mana saya biar hari ini sharing ruang sebab saya kini lihat minggu ini. Hau deh no, dia orang saya biar hari ini di mana sebab saya kini lihat jiro. Niu ye beba madu ya le? Niu ye jangan nali ma boga. Di sini ruang aku lolo zero. Ia lima nabe tau ma tidak ada di sini sama biar le ya barai. No, niu ye jangan nali ma saya biar hari ini utri ya le. Hola, jangan biar asyik biar. Ni zat semua ram, you ye jang banali mah. Saya biar hari apa ni, oh dua hari. Hobi no, hobi asolusi. Nampak, hindi hindi saya kini ni, oh ram, you ye beba mah dua hari de. Tadah ram mimi ram, hindi hindi saya kini suapi hari ubi macam le.
Yari rom a pin now, no? Tari rom a pin now, daddy hindi here de moho, daddy a yea penny, holla. Dima, hindi here ga, daddy le, hindi here been on a pin now, ye can be my hindi here beside out. The alley, but hold another time, maybe yes out him, I like gong gong me away. My hindi here is like hindi. How be dinner? Dima, minujum on my side, I hindi as I can lady. I don't. Minujumalem, you yet now pay. Hindi here is like hindi ulem, you yet pepper madria male. Now pay. Hope you know, minujum. Hindi here as I can you, new yet, and now per madriare. Okay, that's a lotion, Tisherua. Sabiotare a penny, so be a lay, shabby dobby. Lay green a lay, shabby dobby. Hindi here as I can surale, Tisheru, shabby dobby. Okay, she can we go and new yet, paper madriale, ye can is as I made, the darn mu ye can in meela. Hola, ye did ya lady, no? Ye did ya I lady, da lady. Da lady guy, ye can eva, hope you know. New ye, Beba Madriale. How dead down, but hope you not down by Madriale. Chigani, Chigani, be my opinion. She's yet the middle, Eddie Halidi up, happy lady to meeting it. Chigani, be up, happy lady up, happy lady to meeting it. Come out of Shama, Pinley, Saitano. Taro Mimiro ye, ponies out hill, does he lie in Bubio Shimarino? A my solution. A ma, Chigani, a papalema, Saitaradi, Babin Lido. And how can get your own lady party? Be my lady, only lady, she will. How can not she and not the tie yap and lady, she barry gay? Hobby, as we do a corner on me, only got she and you, Muya Pepper Madriale, who meet her to the dead, the Sheruga, as she now down now, Ligu with all my to the dread, you can you go, Muya, down by my Driare, so we all appear yare. How can not, Muya, down by my Driare? Hobby, at all. Ma, she can do me a paper madria at the laser at the Serubi Gavi. She can do it, mad, a parim with her may loot in the lady. Now, the gummy road, the check and meet in it. She can name a party tail hamation. Parim with her mating it. She can yaw, padra loot in it. Hope you know the darling middle sins at Hameno, ye can you, palo, ye can you palo tarale. She can eat them a parim with her at Hille. Hope you know, ye can eat. Beniama don't win lay. Alego, Taro Mimiro, Wago, Sinan Hame, Tisha Mitio, ma'am. How we not a cook? She can do ye be my babbin it with the lady. She can do ye be my babbin do it with the lady. How we can ye be my babbin it with the lady? Sheru touches yam, Luro, Kunara, Tisheru, Jigabida, babbin it will, eh? Be my do ye be people, ma, but it's like Hale. How can you open it with a 10 minute less? She did. Hold another room, you do treat our good, your yarding, 10 minute, not at tea and let hello yard. Hola. Pio, any pin we got a parry yamet in the lay, palo yard the lady. Jumper yamino? Eddie, a pin we got it. Parry yamet in the lady, palo yard the lady. Hoping of your mini any payaro. ပြောပြနေရနေပါရမှာငါပြောသည်ရမှာပေါ့အဲ့တော့အဲ့ဒီပင်နေရနေငါပြောသည်ရမယ်ပြီးတော့အဲ့ငါပြောသည်တွေဘာလို့လို့ရတော့ငါပြောသည်ရဒီတိုင်းလဲငါပြောသည်လိုက်လဲစားလို့မရဘူးလားရတယ်ငါပြောဘူးချင်းထုတ်လို့မရဘူးလားရတယ်ပြီးတော့ ကျားပါလေလို့ရသည်လေငါပြောသည်ကြောဟုတ်တယ်နော်ဒီငါပြောသည်ကနေရတာတွေလေအများကြီးရှိရယ်နောက်ဆုံးငါပြောပြင်ရဲ့ဥကနေပြီးတော့တီချယ်တို့ကမဟင်းကဟုတ်လားမဟင်းကချက်တဲ့ထဲမှာတော့ငါပြောပြင်ရဲ့ဥထည့်လို့ရတယ်ဟုတ်တယ်နော်တီချယ်ပြောတာတွေထပ်ပို့ပြီးတော့တသားတို့မိမိတို့သိရတယ်ကိုစဉ်းစားထားလို့ရတယ်ဒီငါပြောပြင်နေရနေပါလေရလေပြီးတော့ခါကျော်ခုနတီချယ်တို့ကငါပြောပြင်နေမဟုတ်ဘူးတချို့တွေကချမ်းမြင်မ
ောပြနေရနေဘာရရမလဲဆိုတော့ငါပြောသည်ရမယ်ဟုတ်လားအဲ့ငါပြောသည်ကိုဘာလို့လို့ရသည်လဲငါပြောပူတင်စားလို့ရတယ်ငါပြောသည်ကြော်ပြီးတော့စားလို့ရတယ်ဒီလိုလေးလုပ်လို့ရပါတယ်ကဲအဲ့ဆိုရင်ဆက်ကြည့်အောင်လမ်းတွေကတဲ့ဘလို့ရှိနေတာလဲတဲ့လမ်းတွေကဘလို့ရှိနေတာလဲတဲ့အဓိကလမ်းမကြီးဘယ်နှလမ်းတွေ့တယ်လဲဒီမှာသူကလမ်းလေးတွေတင်ကွက်ပြီးတော့ကြာတာအလားမီးတို့အိုက်ထင်းအနေရှာနိုင်နေဆိုလဲရှာကြမယ်ဟုတ်ပြီနော်လမ်းတွေကဘလို့ရှိနေရလဲတဲ့အဓိကလမ်းမကြီးဘယ်နှလမ်းတွေ့ရလဲတဲ့ကြည့်ရအောင်ဒီမှာနော်
အဓိကလမ်းမကြီးဆိုတာမြင်တာထင်တာလည်းလမ်းကြီးမှတသားတို့မိမိတို့စာအုပ်ထဲမှာလည်းသိချာမြင်ရတယ်အဓိကလမ်းကြီးတွေကိုသူကနာမည်တက်ပေးထားတယ်အဓိကလမ်းကြီးတွေဟုတ်ပြီနော်လမ်းတွေကသူ့ဟိုတချို့လမ်းလေးတွေကလည်းအပြိုင်လေးတွေဟုတ်လားတလမ်းနဲ့တလမ်းအပြိုင်ပြီးတော့အဓိကလမ်းမကြီးကနေလမ်းသွယ်လေးတွေခွဲမသွားဘူးလားဟုတ်တယ်နော်ဒီချဲကတော့အဲ့လိုလေးတွေ့ရတယ်အဓိကလမ်းမကြီးဘေးမှာလမ်းသွယ်လေးတွေခွဲသွားတယ်အဓိကလမ်းမကြီးတစ်ခုနဲ့တစ်ခုကိုလမ်းသွယ်လေးတွေဆက်ပေးထားတယ်အိမ်နေစားမှာလမ်းသွယ်လေးတွေရှိတယ်ပြီးတော့အဓိကလမ်းမကြီးရဲ့ဘေးမှာလည်းလမ်းသွယ်လေးတွေရှိတယ်ဒီချဲကတော့အဓိကလမ်းမကြီးဘယ်နှလမ်းတွေ့ရလဲလို့မေးရင်တလမ်းနှစ်လမ်းသုံးလမ်းလေးလမ်းဒီမှာဒီချဲကတော့ဒါလေးပဲတွေ့ရတယ်တလမ်းနှစ်လမ်းသုံးလမ်းလေးလန်းဆိုပြီးတော့နာမည်တက်ထားအဓိကလမ်းမကြီးလေးလန်းတွေ့ရတယ်။တသားတို့မိမိတို့ကလေးလန်းထပ်ပို့ပြီးတွေ့ရလဲရတယ်။လေးလန်းထပ်ပို့ရော့ပြီးတော့တွေ့ရလဲရတယ်။သိစာလေးတော့ရှာပေးမယ်နော်အဓိကလမ်းမကြီးဒီဘက်မှာဆိုလို့ရှိရင်ဘန်းလိုက်မြင်နာမှာဆိုလမ်းမတော်လန်းလို့ရေးထားတယ်။လမ်းမတော်လန်းဟုတ်လား။အာပြီးတော့ဟာကျတော့ဒီမှာဆိုလို့ရှိရင်ဒီလန်းလေးဒီမှာဖះအိုသွားတဲ့လန်းလေးအဲ့လန်းလေးမှာဆိုရင်ဘိုးကျုပ်လန်းလို့ရေးထားတယ်။ဒီနားမှာလည်းဘိုးချုပ်ကြေးရုပ်လေးရှိတယ်ဟုတ်တယ်နော်အမဖေအားဇေဒီရဲ့ဘေးမှာလည်းဘိုးချုပ်ကြေးရုပ်လေးရှိတယ်ဘိုးချုပ်လန်းလို့လည်းရေးထားတယ်ဟုတ်ပြီဒီဟာကတော့ရန်ကုန်ပသိမ်လန်းနဲ့ဒီနားလေးမှာရန်ကုန်ပသိမ်လန်းလို့ရေးထားတယ်အမရန်ကုန်တို့ဆိုပြီးတော့ဒီဘက်မှာမျှလေးရှိတယ်ဟုတ်ပြီနောက်ဆုံးတလန်းဒီမှာအာဇာနီလန်းဆိုပြီးတော့ဒီချဲတို့ကဒီဘိုးချုပ်လန်းဘိုးချုပ်ကြေးရုပ်ကိုသွားတဲ့လမ်းမှာပဲအာဇာနီလန်းဆိုပြီးတော့ဒီချဲကတော့လမ်းသွယ်လမ်းသွယ်မဟုတ်ဘူးပေါ့နော်အဓိကလမ်းမကြီးတလန်းနှစ်လမ်းသုံးလမ်းလေးလမ်းတွေ့ရပါတယ်တသားတို့မိမိတို့ရောဘယ်နှလမ်းတွေ့ရလဲဆိုတာကိုကိုယ်တိုင်ရှာကြမယ်နော်ဟုတ်ပြီကဲအဲ့ဆိုလို့ရှိရင်မြို့ရဲတဲ့ဘယ်ဘက်မှာလူနေအိမ်ကြီးများတယ်လေတဲ့ကဲဒီမှာမြို့ကြီးလိုက်တောင်ဘက်မှာပိုများလားမြောက်ဘက်မှာပိုများလားအရှိလားအနောက်လားကဲကြည့်ရအောင်မြို့ရဲဘယ်ဘက်ကလူနေအိမ်ကြီးပိုများတယ်ထင်လဲအနောက်ကတော့မရှိဘူးကွာအနောက်ကတော့ဘာတွေပဲထားလဲအမမြင်းနုကျွန်းလေးရှိတဲ့အတွက်စိုက်ခင်းနေဟုတ်ပြီနော်တောင်မှာကျတော့လေလူနေအိမ်စီကများတော့များကျင်မာရဲ့ရေကန်နေလေခွက်တွေနဲ့နေရာယူမသွားဘူးလားယူသွားတယ်ဟုတ်ပြီအဲ့ဆိုလို့ရှိရင်နောက်ထပ်ကြည့်ဖို့ကအရှိနဲ့တောင်sorry အရှိနဲ့မြောက်ပဲရှိတော့တယ်ဟုတ်တယ်နော်အရှိနဲ့မြောက်ပဲရှိရတယ်။ဟုတ်ပြီအဲ့ဒီအရှိပိုင်းနဲ့မြောက်ပိုင်းမှာတိတိတတလူနေအိမ်ကြီးတွေများနေတာဖဲအပိုင်းလေးကွယ်။ဒီမှာအနောက်ကလည်းမဟုတ်ဘူး။ဘာတွေပဲလေကွက်တွေပဲတောင်မှာလည်းရှိတော့ရှိတယ်ဖဲအားစီတီနဲ့လေကွက်တွေများနေတယ်။ဒီချေတို့ကရောက်နေအရှိကိုပဲကြည့်မယ်။ဘယ်ဟာကပို့ပြီးတော့တိတိတတလူနေအိမ်ကြီးတွေများလဲ။ဟုတ်တယ်ဘယ်ဟာလဲ။မြောက်ပိုင်းဟုတ်လားမြောက်ပိုင်းဒီမှာပန်းလိုက်မြစ်ဘေးမှာလူနေအိမ်ကြီးတွေအများကြီးမတွေ့ရဘူးလားတွေ့ရတယ်ဟုတ်တယ်နော်ဒီမှာအိမ်လေးတီချဲတို့ဟာသူဟာဟိုအိမ်ဆိုလို့ရှိရင်ခေါမိုးအပြာလေးတွေနဲ့ဆွဲပေးထားတယ်ဟုတ်တယ်နော်တသားတို့မိမိတို့သိတာအောင်အိမ်တွေကခေါမိုးအပြာလေးတွေဟုတ်ပြီတီချဲတို့ဟာမြို့တွေမှာလူနေအိမ်ပဲရှိကြလားတခြားဘာတွေရှိသေးလဲတီချဲတို့မြို့တွေမှာလူနေအိမ်ပဲရှိကြလားတခြားဘာတွေရှိသေးလဲပြောကြည့်ပါအောင်တသားတို့မိမိတို့ပြောကြည့်ပါအောင်လူနေအိမ်နေနေရှိတာလားတခြားဘလို့နေရာတွေရှိသေးလဲတသားတို့မိမိတို့မျိုးမှာရောလူတွေနေတဲ့အိမ်ပဲရှိတာလားတခြားဘာတွေရှိသေးလဲဟုတ်တယ်ခုနကတွေ့ခဲ့တဲ့လေခွက်တွေစိုက်ခင်းတွေလည်းရှိကြတယ်ဟုတ်လားမြို့ကြီးတွေမှာတော့မရှိကြဘူးပေါ့နော်ဒီလိုတွေရှိကြတယ်ရေကန်တွေရှိတယ်ဖျားတွေရှိတယ်ပြီးတော့တသားတို့မိမိတို့ကြောင်းမသွားရဘူးလားကြောင်းသွားရတယ်အဲ့လိုကြောင်းနေရှိတယ်ဟုတ်ပြီနော်ကြောင်းနေရှိတယ်ဆေးရုံရောမရှိရဘူးလားရှိရတယ်ဟုတ်တယ်เนาะနာမကျန်းဖြစ်တဲ့အခါမှာဆေးရုံတွေရှိရယ်ဆေးရုံတွေတွားရတယ်ဟုတ်လားနောက်ထပ်ကောဘလို့နေရာတွေရှိအောင်မယ်ထင်လဲဟုတ်တယ်ဈေးတွေရှိမှာဗောတခြားတို့ကဈေးရှိမှာဟုတ်တယ်เนาะဒီမယ်ဟုတ်လားဈေးရှိမှာဘာလို့လို့ရမှာတော့တခြားတို့ဟင်းချက်ဆရာတွေတွားဝဲလို့ရတယ်အိမ်အတွက်လိုအပ်တဲ့ပစ္စည်းတွေတွားဝဲလို့ရတယ်ဈေးကိုပြေးပြီးတော့ဟုတ်တယ်เนาะအားရရှိအောင်မယ်ထင်လဲနောက်ထပ်ကြောင်းပြောပြီးသွားပြီလေခွက်တွေစိုက်ခင်းတွေပြောပြီးသွားပြီဈေးပြောပြီးသွားပြီဈေးယုံဒီမှာစက်စစ်နီတစ်စိမ့်လေးနဲ့ဈေးယုံပြောပြီးသွားပြီပြီးတော့ဘာလို့ရှိအောင်မဲ့ထင်လဲအများပြည်သူနဲ့ဆိုင်တဲ့ဟာလူနေအိမ်မဟုတ်တဲ့တခြားသောအဆောက်အဦတွေအော်ဒီမှာဆိုဘောလုံးဝင်းကြီးတွေ့ပြီဟုတ်တယ်နော်ဘောလုံးဝင်းကဲဘောလုံးဝင်းနားမှာကြည့်လိုက်တော့ကားလေးတွေစီတန်းပြီးရက်မနေဘူးလားအမကားလမ်းဘေးမှာကားလေးတွေစီတန်းပြီးရက်နေတာဘာဖြစ်မဲ့ထင်လဲဘောလုံးဝင်းဘေးမှာကားလေးတွေစီတန်းပြီးရက်နေတာဘာဖြစ်မဲ့ထင်လဲဟုတ်တယ်ကားဂိတ်ပေါ့ဟုတ်တယ်နော်ကားဂိတ်တွေလည်းမတွေ့ရဘူးလားတွေ့ရတယ်ဟောဒီမှာဆိုလို့ရှိရင်
ဘုရားဘာသာတွေရဲ့ဇီတိပထိုးရှင်ရှိတာမဟုတ်ဘူးခရိယဘာသာဝင်တွေအတွက်ချက်ကြောင်းလည်းမရှိဘူးလားရှိတယ်ဘာသာရေးအဆောက်အဦတွေမတွေ့ရဘူးလားတွေ့ရတယ်ဟုတ်တယ်နော်ဒီမှာစိမ့်စိမ့်အမိုးစိမ့်စိမ့်လေးနဲ့ဒီမှာဆိုလို့ရှင်လူနေအိမ်နဲ့မတူဘူးနဲ့ဒီမိုးစိမ့်စိမ့်လေးနဲ့ကဘာလေးတွေဖြစ်မဲ့ခြင်းလဲနော်တတော်တော်မြင်မြင်တွေ့ကြည့်မယ်နော်ဘာလေးတွေဖြစ်မဲ့ခြင်းလဲ
တွေအပြင်နဲ့တခြားဘာအဆောက်အုံတွေရှိသေးလဲလို့သူကပြောထားတာဟုတ်လားဒီချက်တော့ခုနကမှရှာခဲ့တဲ့ဟာတွေအိမ်တွေအပြင်တခြားအဆောက်အုံတွေအများကြီးရှိတာပေါ့ဟုတ်တယ်နော်အစိုးရယုံတွေရောမရှိဘူးလားဒီချက်တော့အကြောင်းအပြင်တခြားသောအစိုးရယုံတွေလည်းရှိမယ်ဟုတ်တယ်နော်အဲရက်ကွက်အုပ်ချုပ်ရေးမှုယုံတော့ဟုတ်လားဒီနားမှာအဲဒီချက်ပြန်ပြီးတော့ပြပေးမယ်ဒီမှာဆိုလို့ရှိရင်လည်းအဲယုံပုံစံမျိုးလေးရဟုတ်တယ်နော်ဒီမှာတူတူပဲဟုတ်လားရက်ကွက်အုပ်ချုပ်ရေးမှုယုံလို့ပြောခါကြတော့အာဘန်းတို့ဘန်းတို့လည်းမရှိနိုင်ဘူးလားရှိနိုင်တယ်ဇီးတို့ပြီးတော့စီယုံပြီးတော့ဘာတွေရှိအောင်မလဲကြောင်းဟုတ်တယ်နော်အများကြီးရှိသေးတယ်ဘာတွေရှိအောင်မလဲသားတို့မိမိတို့ထင်တာတွေတသားမိမိတို့တွေးထတာလေးတွေပြောလို့ရတယ်အော်ရဲစခန်းမရှိရဘူးလားရှိရမှာပေါ့ဟုတ်တယ်နော်ရဲစခန်းတို့တရားရုံးတို့ဒါတွေလည်းရှိရမယ်မြို့မှာဆိုလို့ရှိရင်ဟုတ်ပြီနော်အာပြီးတော့အဲဒီချက်တော့တချို့အိမ်တွေကတော့အိမ်တော့အိမ်ပဲဒါပေမဲ့အိမ်ဆိုင်လေးတွေကိုစတိုးဆိုင်လေးတွေကိုဖွင့်မထားဘူးလားဖွင့်ထားတယ်ဟုတ်တယ်နော်စတိုးဆိုင်လေးတွေအိမ်ဆိုင်လေးတွေဈေးကြီးအပြင်ဒီလိုဆိုင်လေးတွေလည်းရှိကြမယ်ဒါလေးတွေကဒီချက်တော့ကလူနေအိမ်အပြင်တခြားသောအစာအုပ်လေးတွေကိုတီချယ်တို့ကပြောတာပါဟုတ်ပြီเนาะအဲ့ဒါလေးတွေတွေ့ရမယ်ဟုတ်ပြီအဲ့ပြီးတော့အိမ်တွေပြင်းတယ်တခြားအစာအုပ်တွေဘာတွေရှိသေးလဲဆိုတာတီချယ်ပြောအများပြည်သူနဲ့ဆိုင်တဲ့အစာအုပ်ကဘာတွေလဲတဲ့ဒါလည်းတသားတို့မျိုးတို့တီးပါတယ်အများပြည်သူနဲ့ဆိုင်တဲ့ဟာဆိုတာတီချယ်တို့အားလုံးနဲ့ဆိုင်တဲ့ဟာဟုတ်တယ်เนาะကားဂိတ်ဆိုရင်ရောအများပြည်သူနဲ့မဆိုင်အောင်လားဆိုင်တယ်ကျောင်းရောအများပြည်သူနဲ့မဆိုင်အောင်လားဆိုင်နေတသားမီးတို့ဟိုအများပြည်သူနဲ့ဆိုင်နေလို့တွေးထားတာတွေဘာတွေရှိသေးလဲသသားမီးတို့ရေဒီသင်ငန်းစာမှာဆိုလို့ရှိရင်တီချယ်တို့ကအများကြီးလိုက်ပြီးတော့ကြည့်စရာမလိုဘူးဒီမီပုံလေးမှာပဲတီချယ်တို့ကအများကြီးလိုက်ပြီးရှာလို့ရတယ်ဟုတ်ပြီနော်အဲ့တော့ဒီမှာဆိုလို့ရှိရင်မီးပုံထဲမှာရှိတဲ့အိမ်နေအဆောက်အုံတွေအရန်စိတ်ဝင်စားစရာကောင်းတယ်အော်ဒါလေးဆိုလို့ရှိရင်တက်စီနီတစိလေးကြားထားတာဘာဖြစ်မလဲဟုတ်တယ်နော်ဒီမှာဆိုရင်တီချယ်တို့ကဒါကတော့လုံးဝသိတာတယ်ဘာဖြစ်မလဲဈေးဒီဒါဆိုရင်ဘလုံးကွင်းဒါဆိုရင်ကြောင်ဟုတ်တယ်နော်တီချယ်အခုပြတာမဟုတ်ဘင်းနဲ့တီချယ်မတွေ့လိုက်တဲ့တခြားသောအဆောက်အုံတွေလည်းတသားတို့မိမိတို့တွေ့မယ်လို့ထင်တယ်အဲ့တော့တီချယ်ကတသားတို့မိမိတို့ဘာတွေတွေ့ထားလဲဟုတ်လားဒီမှာကားဂိတ်အာနောက်ထပ်ဘာတွေရှိအောင်မလဲဘာတွေတွေ့ထားလဲဆိုတာကိုပြန်ပြီးတော့တသားတို့မိမိတို့ပြောပြတာကိုတီချယ်ကပြန်ပြီးတော့နားထောင်ခြင်းပါတယ်အဲ့ဒါကြောင့်မလို့တသားတို့မိမိတို့ကအာပုံလေးကိုသိချကြည့်မယ်ပုံလေးကိုသိချကြည့်ပြီးတော့တီချယ်လို့လေဒီဘက်ကမြောက်အရက်ဒီဘက်ကတောင်ရဲ့အနောက်အရှေ့ဆိုပြီးတော့အော်မြို့ရဲ့အနောက်မှာဗ াড়ি ရှိလဲလိုက်ရှာမယ်။အော်မြို့ရဲ့အရှေ့ဘက်မှာရောဗ াড়ি ရှိလဲဘယ်အဆောက်အုံတွေကမြို့ရဲ့အရှေ့ဘက်မှာရှိလဲ။ဟောမြို့ရဲ့တောင်ဘက်ကရောဗ াড়ি ရှိလဲမြောက်ဘက်မှာရောဗ াড়ি ရှိလဲဒီလိုလေးလိုက်ရှာကြည့်အောင်နော်။အဲ့တော့တသားမီးတို့ရှာပြီးတော့တွေ့ထားတဲ့ဟာလေးတွေကိုလည်းမြို့ရဲ့မြောက်ဘက်မှာဗ াড়ি အဲ့လိုမျိုးလေးစည်ရင်အတူလေးရေးပြီးတော့ဒီချက်စီကိုပို့လို့ရတယ်။မြို့ရဲ့မြောက်ဘက်မှာရှိသောအရာများအော်မျိုးတွေ့တဲ့ဟာလေးတွေကိုရေးပြီးတော့ပို့လို့ရပါတယ်ဟုတ်လားဒီမှာဆိုလို့ရှိရင်ဈေးတွေ့မယ်မြစ်တွေ့မယ်အဆိုပုတ်ကလေးလေးချတန်းလိုက်မြစ်အဈေးကြောင်ဒီလိုပုတ်ကလေးလေးချပြီးတော့ဒီချက်စီကိုပို့လို့ရတယ်ဟုတ်ပြီနော်မြို့ရဲ့တောင်မမတွေ့ရတော့အရာများဘာတွေတွေ့ရမလဲလေကွက်ရေခမ်းဟုတ်တယ်နော်ဆိုင်ခင်းရတယ်အာဒီနားလေးတင်ပြောလဲရတယ်လေကွက်ရေခမ်းဒီလိုလေးဟုတ်တယ်နော်အမြို့ရဲ့အရှိတ်ဘက်မှာဘာတွေတွေ့ရလဲတီချယ်တော့ဇေဒီတွေ့ရတယ်ဟုတ်တယ်နော်ပြီးတော့ဟာကျတော့အာဒီမှာအဆောက်အဦတွေတွေ့ရတယ်ဇေဒီတွေနောက်ထပ်တွေ့ရတယ်ဟုတ်တယ်နော်ဒီမှာတသားတို့မိတို့တွေ့ရတဲ့ဟာလေးတွေကိုအချက်လေးရေးပြီးတော့ဒီချက်စီကိုပို့လို့ရပါတယ်ပြီးတော့ညနေခင်း live မှာလည်းတီချယ်နဲ့အတူတူဘာတွေတွေ့ရလဲဆိုတာကိုဝင်ပြီးတော့ဆွေးနွေးလို့ရတယ်ပြောပြလို့ရပါတယ်အဲ့တော့သောမီးတို့ရေဒီနေ့ကတော့အရက်လေးမျက်နှာတွေကိုပဲတီချယ်တို့ကသုံးထားတာပေါ့နော်အရှိရဲ့အနောက်ရဲ့တောင်ရဲ့မြောက်ရဲ့ဟုတ်လားဒီမှာတန်လိုက်ညောင်တိုင်းဆိုရင်မြောက်အနောက်တောင်အရှိဆိုပြီးတော့တီချယ်တို့ကအရက်လေးမျက်နှာနဲ့ပဲပြောကြမယ်ဟုတ်ပြီနောက်တစ်ရက်မှာတော့တီချယ်ကအရက်ရှင်းမျက်နှာကိုပြောပြပြီးတော့အသေးစိတ်ပြောပြပြီးတော့တသားတို့မီးတို့ကိုသင်ပေးမယ်ဟုတ်ပြီနော်လောလောဆယ်တီချယ်တို့အာမြေပုံကိုမကြည့်ဘဲနဲ့သူ့ရဲ့မိကွန်းလေးတွေကိုမှတ်မိသလား
ပြန်ပြီးတော့ဖြေကြည့်အောင်ဟုတ်ပြီမောင်မောင်တို့နေတဲ့မြို့ကဘာမြို့လဲဟုတ်တယ်ညောင်တုံးမြို့မောင်မောင်တို့နေတဲ့မြို့ကညောင်တုံးမြို့ဟုတ်ပြီနော်အဲညောင်တုံးမြို့ကိုပန်းလိုက်မြစ်ကိုအဲညောင်တုံးမြို့ရဲ့ဘယ်ဘက်မှာတွေ့ရလဲမှတ်မိသေးလားပန်းလိုက်မြစ်ကမြို့ရဲ့ဘယ်ဘက်မှာတွေ့ရလဲဟုတ်တယ်အထက်ပိုင်းဆိုတော့မြောက်ဘက်မှာတွေ့ရတယ်မြေကန်တခြားဘာတွေတွေ့ရလဲပုံလေးလဲပါပြီးသားနော်မြေကန်တခြားဘာတွေတွေ့ရလဲလူနေအိမ်တွေတွေ့ရတယ်ဟုတ်တယ်နော်အာဆိုင်ခင်းတွေတွေ့ရတယ်တင်မောတွေလှီတွေတွေ့ရတယ်ဟုတ်ပြီနော်မြစ်ကဘာအတွက်အသုံးဝင်လဲဒီချဲတော့စိုက်ပြိုးရတဲ့အသုံးဝင်နေလို့ဖြေလိုက်မယ်ဟုတ်လားမြစ်ကရတဲ့ရေနဲ့ဒီချဲတို့ကစိုက်လို့ပြိုးလို့ရတယ်ဟုတ်ပြီနော်တော်တော်များများမိမိတို့တွေ့ထားတဲ့မြစ်ကဘာတွေအသုံးဝင်သေးလဲဆိုတာတွေကိုအများကြီးဖြေပေးလို့ရတယ်မီနုကျွန်းကိုဘယ်ဘက်မှာတွေ့ရလဲဆိုပြီးဒီချဲတို့ရှာလိုက်တဲ့အခါမှာမီနုကျွန်းကမြစ်ရဲ့ဘယ်ဘက်မှာတွေ့ရလဲဟုတ်တယ်အနောက်ဘက်မှာ sorry မြို့ရဲ့အနောက်ဘက်မှာတွေ့ရတယ်ဟုတ်လားမြစ်ရဲ့ကြားထဲမှာကျွန်းလေးတွေပေါ်နေရတာဒါတွေမြို့ရဲ့အနောက်ဘက်မှာတွေ့ရတယ်မီနုကျွန်းမှာဘာတွေတွေ့ရလဲစိုက်ခင်းတွေတွေ့ရတယ်လူနေအိမ်တွေတွေ့ရလားမတွေ့ရဘူးဟုတ်တယ်နော်ဟုတ်ပြီစိုက်ပြိုးထားတဲ့အပင်တွေကိုမြို့ရဲ့ဘယ်ဘက်မှာတွေ့ရလဲဒီချဲတို့စိုက်ထားပြိုးထားတဲ့အပင်တွေဟုတ်တယ်နော်ဒီမှာတေချာစိုက်တဲ့အပင်တွေကိုမြို့ရဲ့ခုနကမီနုကျွန်းရှိတဲ့အနောက်ဘက်မှာတွေ့ရတယ်လေကွင်းတွေကိုမြို့ရဲ့ဘယ်ဘက်မှာတွေ့ရလဲလေကွင်းတွေကိုတော့မြို့ရဲ့တောင်ပန်းသားလေးမှာတွေ့ရတယ်ဟုတ်ပြီနော်တသားတို့မြို့မမီရလားမမမီဆိုလို့ရှိရင်ခုနကမြေပုံကြီးကြီးလေးကိုလိုက်ပြီးတော့ရှာပြီးတော့ကြည့်လို့ရတယ်ဟုတ်ပြီနော်ပြီးတော့ဟင်းသီးဟင်းရဲ့စိုက်ခင်းတွေဟင်းသီးဟင်းရဲ့စိုက်ခင်းတွေဆိုမှတော့အပင်ကြီးကြီးတွေပြောတာမဟုတ်ဒီစိုက်ခင်းလေးတွေကိုပြောတာဘယ်ဘက်မှာတွေ့ရလဲမြို့ရဲ့ဟုတ်တယ်ဘယ်ဘက်မှာပဲအနောက်ဘက်မှာပဲတွေ့ရပါတယ်ရေကန်တွေကိုမြို့ရဲ့ဘယ်ဘက်မှာတွေ့ရလဲရေကန်ရေပြပြလေးတွေနဲ့ရေကန်မြို့ရဲ့ဘယ်ဘက်မှာတွေ့ရလဲလိုက်ရှာရအောင်အော်ဟုတ်တယ်တောင်ဘက်မှာတွေ့ရတယ်မြို့ရဲ့တောင်ဘက်မှာတွေ့ရတယ်ပြီးတော့ရေကန်တွေထဲမှာဘာတွေမွေးထားမယ်လို့ထင်လဲဒါတော့တသားမီးစဉ်းစားဟုတ်ပြီနော်ရေကန်တွေရဲ့ဘေးမှာဘာပင်တွေတွေ့တယ်လဲဘာပင်တွေတွေ့လဲဒီချေတော့ငပြောပင်တွေတွေ့တယ်ဟုတ်တယ်နော်ငပြောပင်တွေပြီးတော့အုံးပင်ဟုတ်လားတခြားပင်တွေရောဒီချေနာမည်မတက်တတ်ဘူးဟုတ်ပြီနော်တိတိတသားကတော့ငပြောပင်တွေကိုဒီချေတွေ့ရတယ်အဲ့ဒီအပင်တွေကနေဘာတွေရမလဲဟုတ်လားဒီချေတို့ကငပြောပင်ကိုပဲယူအောင်သူကဘေးမှာစိုက်ထားတာဒီငပြောပင်တွေတည်တန့်စိုက်ထားတာဖြစ်တဲ့အတွက်အဲ့ဒီပင်တွေကဘာတွေရမလဲငပြောပင်တွေကနေငပြောတိရမယ်အဲ့ငပြောတိကိုဒီချေတို့ကဘာလို့လို့ရသေးလဲအဲတချို့တွေကတော့ငပြောတိကိုအမဲ့တိုင်းစားတယ်တချို့တွေကတော့ငပြောတိအချောက်လမ်းပြီးတော့မစားဘူးလားစားတယ်ဟုတ်ပြီအချောက်လမ်းပြီးကြော်လို့ရောမရဘူးလားငပြောတိကြော်စားဘူးလားငပြောတိကြော်ဟုတ်တယ်နော်စားလို့ကောင်းတယ်ဟုတ်လားအဲ့ဟာတွေရမယ်ငပြောပင်ရဲ့ဟိုဥဝတွေကိုဒီချေတို့ကမဟင်းကားထဲမှာထည့်လို့ရသေးတယ်ဟုတ်လားဒါတတော်မီမီတို့တရားတွေလည်းဒီချေကိုပြပြလို့ရပါတယ်ဟုတ်ပြီလမ်းတွေကဘယ်လိုရှိနေလဲလမ်းမကြီးတွေရှိသေးလမ်းမကြီးတွေကနေပြီးတော့ဒင်ကြားလေးတွေကိုလမ်းသွယ်လေးတွေခွဲပြီးတော့ထွက်သွားတယ်အဓိကလမ်းမကြီးဘယ်နှလမ်းတွေ့ရလဲဒီချေကတော့လမ်းမတော်လမ်းဘူကျုပ်လမ်းလမ်းမတော်လမ်းဘူကျုပ်လမ်းရန်ကုန်ပသိမ်လမ်းပြီးတော့အာဇာနီလမ်းဆိုပြီးဒီချေကတော့လေးလမ်းတွေ့ရတယ်သတော်တော်မီးတို့တွေလမ်းမကြီးဘယ်နှလမ်းတွေ့ရလဲခြာပေးမယ်ကျွေးဘက်ဘက်မှာလူနေအိမ်ကြီးများတယ်ဟုတ်လားဒီချေတို့ခုနတော့အကုန်လုံးခြာကြည့်ခဲ့ပြီးမြို့ရဲ့ဘက်ဘက်မှာလူနေအိမ်ကြီးများလဲဆိုတော့စဉ်းစားလိုက်တော့မြို့ရဲ့အနောက်ဘက်မှာလည်းမြင်းနုကျွန်းတဲ့အပင်တွေတောင်ဘက်မှာလည်းလေကွင်းတွေဟုတ်လားအရှေ့ဘက်မှာကျတော့လူနေအိမ်ကြီးရှိတော့ရှိတယ်ဒါပေမဲ့ဘယ်လောက်မများဘူးမြောက်ဘက်လောက်မများဘူးမြောက်ဘက်မှာဆိုရင်လူနေအိမ်ကြီးတွေရောအဆောက်အဦတွေရောအားလုံးတက်နေရပဲဟုတ်ပြီနော်အဲ့တော့မြို့ရဲ့ဘက်ဘက်မှာလူနေအိမ်ကြီးများလဲလို့မြင်ရင်အထက်ပိုင်းဖြစ်တယ်မြောက်ဘက်မှာလူနေအိမ်ကြီးများပါတယ်ဟုတ်ပြီအိမ်တွေပြင်တခြားဘာအဆောက်အုံတွေရှိသေးလဲကဲရှိတာပေါ့အများကြီးပဲအိမ်တွေပြင်တခြားအဆောက်အုံတွေဟုတ်လားခုနကတော့ရေစခန်းပြီးတော့ဟာကျတော့မီတက်ဟုတ်လားမီတက်လည်းရှိရတယ်နော်တီချယ်တို့မြို့တွေမှာဆိုရင်ဟုတ်လားမီတက်တွေရှိမှာပြီးတော့စီယုံကျောင်းပြီးတော့ဘာတွေတွေ့ရသေးလဲဟုတ်လားအချိုရီမူယုံယုံနေရောဟုတ်ပြီနော်အစိုးရနဲ့ဆိုင်တဲ့ယုံနေလဲတွေ့ရတယ်ဟုတ်ပြီနော်အများပြည်သူနဲ့ဆိုင်တဲ့အဆောက်အုံတွေကဘာတွေလဲတော်တော်မီလို့စဉ်းစားကြည့်မယ်အများပြည်သူနဲ့ဆိုင်တဲ့အဆောက်အုံဘာတွေလဲဆိုတာစဉ်းစားကြည့်မယ်ဟုတ်ပြီနော်ဟုတ်ပြီဒီဗီဒီယိုပြီးသွားတဲ့အခါမှာတော့ဒီချဲကတော်တော်မီလို့လှုပ်ဆေးချင်တာဘာလဲဆိုလို့ရှိရင်ဒီချဲကိုအရက်လေးမျက်နှာပဲပေါ့နော်အဲဒီလိုလေးရေးမယ်မြို့ဤမြောက်ဖက်တွင်တွေ့ရသောအရာများဆိုပြီးတော့dash လေးခံမယ်ညီမချင်းထိုးချင်းထိုးမယ်ဒါမှမဟုတ်လို့ရှိရင်အောက်ကနေလည်းရေးလို့ရတယ် is okay ဘာမှမဖြစ်ဘူးเนาะမြို့ရဲ့မြောက်ဖက်တွင်တွေ့ရသောအရာများပန်းလိုက်မြစ်ပုတ်ကလေးဟုတ်လားပြီးတော့ဟာကျတော့တသားတို့မြို့တွေ့သည်မြလေးပုံရဲ့စောက်ပုံနှိပ်ထဲမှာပါတဲ့ပုံလေးတွေကိုကြည့်တွေ့သည်မြရေးလို့ရတယ်မြောက်ဖက်မှာတွေ့ရတဲ့အရာများပန်းလိုက်မြစ်ပုတ်ကလေးဆေးရုံပုတ်ကလေးကြောင်ပုတ်ကလေးဒီလိုပဲမြောက်ပိုင်းလေးမှာရှိတဲ့ဟာလေးတွေကိုရေးစေခြင်းနဲ့မြို့ဤအနောက်ဖက်တွင်တွေ့ရသောအရာများစိုက်ခင်းများ
ဟုတ်လားပြီးတော့ဆိုစိုက်ခင်းရဲ့ဘေးမှာတသောက်မျိုးတွေချာကြည့်ရင်အမဟိုဘာတော့ထီးလက်လက်လေးတွေချထားတာတွေ့လိမ့်မယ်အဲ့ဒါဒီဘာဖြစ်မယ်ထင်လဲအဲ့ထီးလေးတွေချထားတာဒီဘာဖြစ်မယ်ထင်လဲဟုတ်ပြီနော်အဲ့ဒါလေးတွေတွေ့ရတယ်စိုက်ခင်းတွေတွေ့ရတယ်ဟုတ်လားအဲမြို့ရဲ့တောင်ဘက်တွင်တွေ့ရတော့အရာများရေကန်တွေတွေ့ရမယ်လေကွက်တွေတွေ့ရမယ်ဒီလိုမျိုးဒီချက်ကပုတ်ကလေးလေးချပြီးရေးစီချင်ပါတယ်ဟုတ်ပြီနော်မြို့ကြီးအရှိတ်အတွင်တွေ့ရတော့အရာများသသားတို့မိမိတို့ရေးရသည်အမှားမရှိပါဘူးနော်အားလုံးအမှန်ပေါ့အာတွေ့ကိုတွေ့သည်မရေးလို့ရပါတယ်အဲ့တော့သသားတို့မိမိတို့ဒီသင်ခန်းစာကိုအဆင်ပြေလိမ့်မယ်လို့ထင်ပါတယ်လိုအပ်တာရှိလို့ချင်းလဲဒီချက်စီကိုလာပြီးတော့မေးလို့ရပါတယ်အဲအားလုံးကိုကျေးဇူးတင်ပါတယ်